ကဲအားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီ shipping relay ပေါ့နော် shipping relay အလုပ်လုပ်ပုံနဲ့ကျွန်တော်ဒီ shipping relay ကျွန်တော် data ဒီကောင်ကဒါ DC ပေါ့နော်12 volt DC ဥစ္စာပေါ့နော်ကျွန်တော်ပထမဗီဒီယိုမှာကျွန်တော် shipping relay ကျွန်တော်ဒီကောင် AC ပေါ့နော်ဒီကောင် AC မှာသုံးတဲ့ဥစ္စာပေါ့နော် AC နဲ့သုံးတဲ့ဥစ္စာ shipping relay ကျွန်တော်ပထမဗီဒီယိုမှာကျွန်တော်တင်ပေးတာရှိရနော်ဒီကောင်အလုံးလုံးပုံလေးနဲ့ဒီကောင်ကိုဝါယာတက်ပုံတက်နေလေးပေါ့နော်ကျွန်တော်တေချာခြေတဝင်းရှင်းပြတာရှိတယ်အခုတစ်ခါကျတော့ကျွန်တော်တို့ကဒါကျွန်တော်တို့ဒီကောင်က DC ပေါ့နော်ဒီကောင်က DC 12 volt ပေါ့နော်ဒီမှာသူရေးတာရှိမယ်တွင်းထဲမှာနော်သူ coin မှာထဲထဲမှာရေးတာရှိတယ်12 volt 12 volt DC ပေါ့နော်12 volt DC ဒီကောင် shipping ရှိရနော်ဒီကောင် shipping ရှိရဒီကောင်ကိုကျွန်တော်ကအခုဘယ်လိုသုံးမလဲဆိုတော့ကျွန်တော်သုံးဖို့သုံးလေးပေါ့နော်ကျွန်တော်တို့ဒီ inverter ပုံစံမျိုးပေါ့နော်ကျွန်တော်တို့ chain down ကျွန်တော်တို့ AC ကနေပြီးတော့ DC auto cut out auto chain မိမဲ့နေလေးပေါ့နော်ကျွန်တော်မီဒီထိုးမှာပေါ့နော်ကျွန်တော်တို့အိမ်နေမှာကျွန်တော်တို့ဟိုမှာ AC နဲ့ကျွန်တော်တို့တွဲပြီးတော့မှကျွန်တော်တို့ဒါ inverter ပုံစံမျိုးလေးပေါ့နော်ဒီကောင်လေးကိုသုံးချပြီးတော့ကျွန်တော်တို့ inverter ပုံစံမျိုးလေးသုံးလို့ရတယ်နော်ဘယ်လိုလဲဆိုတော့ကျွန်တော်တို့AC နဲ့ကျွန်တော်မီးဖွင့်လာမယ်ရုပ်တရက်ကျွန်တော်တို့ဒီမှာ AC နဲ့မီးဖွင့်ပြီးတော့ကျွန်တော်တွဲဖို့မီဒီနဲ့ကျွန်တော်ချိန်ထားမယ်ပြီးလို့ရှိရင်ချိန်ထားမယ်ပြီးလို့ရှိရင် AC ရုပ်တရက်ကျွန်တော်မီးပြတ်သွားလို့ရှိရင်ကျွန်တော် auto သူကကျွန်တော်ဒီ DC 12 volt ကိုသူက auto ချိန်ပေးလိုက်မယ်နီးလေးပေါ့နော်โอเคအပုံတန်လေးကိုကျွန်တော်ဘယ်လိုလွတ်လဲကျွန်တော်ဒီပင်လေးတွေမှာပင်ကဘယ်လို join မလဲဆိုတာလေးရယ်နောက်ပြီးတော့ wire တက်စင်လေးရယ်ကျွန်တော်တစ်ချက်ခြေတုံးဝင်ကျွန်တော်ရှင်းပြပါမယ်เนาะโอเคကျွန်တော်ဒီမှာ shipping ရှိတယ်ကျွန်တော်ဒီလိုလေးမှာပေါ့เนาะโอเค shipping ရှိတယ်သူကဘယ်လိုပြောမလဲသူက5 ampere ပဲထွက်တယ်ပေါ့เนาะကျွန်တော်ဒီ5 ampere ပဲထွက်တယ်เนาะကျွန်တော်တို့ကဒီမှာသူရေးတာရှိရယ်เนาะသူကနောက်ပြီးတော့ဒီကောင်က12 volt DC ဒီကောင်မှာဒီပင်နှစ်ခုကကျွန်တော်တို့ကဒီကောင်ကဒီပင်လေးနှစ်ခုကဒါ coin ပေါ့เนาะကျွန်တော်ဒီ AC နဲ့တူတူပဲပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒီပင်လေးနှစ်ခုကဒီက coin ပြီးလို့ရှိရင်ကျွန်တော်ဒီပင်လေးနှစ်ခုက coin ဘေးကနေပြီးတော့ coin ဘေးကကတ်ရဲ့ပင်လေးနှစ်ခုကဒီကောင်ကကျွန်တော်တို့ဒါ common ပေါ့နော်ဒီကောင်က common ပြီးလို့ရှိရင်ကျွန်တော်ဒီပင်လေးနှစ်ခုကဒီကောင်ကကြတော့ NO ပေါ့နော် NO ဆိုတာကကျွန်တော်တို့ normally open ပေါ့နော်ဒီကောင်ကကြတော့ကျွန်တော်ဒါ NC ပေါ့နော် NC ဆိုတာကကျွန်တော်တို့ normally close ပေါ့နော် normally closeဒီကောင်က normally close ဒီကောင်က normally open ဒီကောင်က common ပေါ့နော်ဒီကောင်က common ဒီကောင်ကကျွန်တော်တို့ coin ပေါ့နော်ဒီကောင်က coin နဲ့စာ common နဲ့စာ normally open normally close okay နော်ကျွန်တော်တို့ဒီကောင်ကျွန်တော်တို့တွဲဖို့ပေးလိုက်မယ်ကျွန်တော် common မှာမီးပေးလို့ရှိရင်တွဲဖို့ common မှာမီးပေးရင်သူက direct okay ကျွန်တော်တွဲဖို့နဲ့coin နဲ့တွဲဖို့နဲ့ကျွန်တော်ဒီလိုဆက်ပြီးတော့မှဒီလိုမျိုးပေးမယ်ဆိုလို့ရှိရင်เนาะဥပမာပေါ့เนาะကျွန်တော် command မှာမီးပေးလိုက်မယ်ကျွန်တော် DC 12 volt DC ပေးလိုက်မယ်ဆိုလို့ရှိရင် command ဒီကနေပြီးတော့ direct သူကဘယ်ကိုသွားမလဲဆိုတော့ direct ရောက်သွားတဲ့ဥစ္စာကကျွန်တော်ဒီ normally close ကိုရောက်သွားမယ်เนาะ normally close ကိုကျွန်တော်ရောက်သွားမယ်သူက direct ပေါ့เนาะဒီ command နဲ့မီးပေးလိုက်ရင်သူက normally close ကိုရောက်သွားမယ်เนาะ okay เนาะဒီဘက်ကကျွန်တော်ဒီဘက်ကိုသူက chain down လုပ်ပြီးမှဒီဘက် normally open ဘက်ကိုသူကရောက်သွားမယ်အဲ့တော့ကျွန်တော်ဒါ wire ဆွဲပုံဆွဲနည်းလေးကိုကျွန်တော်ချက်ပြပေးမယ်ပြီးလို့ရှိရင်ဒီကောင်းကိုကျွန်တော်ကတစ်ဖက်ကကျွန်တော်တို့က AC ဆွဲမယ်ကျွန်တော်တစ်ဖက်မှာကျွန်တော် AC မီဒီချိန်မယ် AC 220နဲ့ကျွန်တော်မီဒီနဲ့ကျွန်တော်တုံးမယ်ပြီးလို့ရှိရင်တစ်ဖက်မှာကျွန်တော်တို့ကတွဲဖို့မီဒီတုံးမယ်เนาะတွဲဖို့မီဒီရဲ့တွဲဖို့ဘက်ထရီရဲ့ဒီဘက်မှာကျတော့တွဲဖို့ကျွန်တော်ဒီ AC မီဒီရဲ့ကျွန်တော် AC မီဒီရဲ့ပြီးလို့ရှိရင်ကျွန်တော် AC 220ကျွန်တော် wire play ရပေါ့နော်ဒီဘက်မှာကျွန်တော်ဆွဲမယ်โอเคเนาะဒီကောင်ကိုဆွဲပုံဆွဲနည်းလေးဘယ်လိုဆွဲမလဲကျွန်တော်ချက်ပြမယ်ကျွန်တော်ဒီနှစ်ပင်မှာကျွန်တော်တို့က12 volt DC တက်မယ်เนาะ12 volt DC adapter တက်မယ်ကျွန်တော်ဒီမှာကျွန်တော်က12 volt ကျွန်တော်ဒီ12 volt battery မတက်ဘူးเนาะကျွန်တော်က adapter တက်မယ်เนาะဒီမှာဒီပင်လေးနှစ်ပင်မှာကျွန်တော်တို့ adapter ကဘယ်လိုပုံစံလဲဆိုတော့ဒီမှာကျွန်တော်ဒါ adapter လို့ခေါ်တာเนาะဒီကောင်က AC ကနေပြီးတော့မှ DC ထုတ်ပြီးတဲ့12 volt ပေါ့เนาะAC ကနေ DC ထုတ်ပြီးရတဲ့ကိုအဲ့တော့ကျွန်တော်ဒီပင်လေးနှစ်ခုနဲ့ကျွန်တော်ဒီမှာပင်လေးတက်ထားတယ်ကျွန်တော်ခဲမစော်တော့ဘူးပေါ့နော်ပင်လေးနဲ့ကျွန်တော်အလွယ်တကူရှင်းပြမယ်နော်ခဲဆိုလို့ရှိရင်နည်းနည်းကြာအောင်မယ်နော်အားကြောင့်လို့နော်အဲ့တော့ဒီ
ဒီပင်လေးနှစ်ခုနာဒီပင်လေးနှစ်ခုကကျွန်တော်ဒီမှာတက်မယ်နော်ကျွန်တော်ဒီ adapter ကိုသုံးမယ်ကျွန်တော်ဒီ coin နဲ့စမှာကျွန်တော် adapter သုံးမယ်ဒီ adapter 12 volt သုံးမယ်နော် AC ကနေ DC ထုတ်ပြီး12 volt သုံးမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ command မှာ okay ကျွန်တော်ဒီမှာဒီ command မှာဒီကောင်မှာကျွန်တော်တို့ဒီ AC နဲ့ AC MIDI ပေါ့နော် AC MIDI ကျွန်တော်ဒီမှာတက်မယ်ကျွန်တော်အပြာကျိုးဒီမှာတက်မယ်နော် AC MIDI ဒီမှာ AC MIDI အပြာကျိုးတက်မယ်ဒီမှာ AC ကျွန်တော်တို့220ဥစ္စာအပြာကျိုးကျွန်တော်ဒီမှာလာတက်မယ်နော်ကျွန်တော်တို့ okay နော်ကျွန်တော်ဒီနေရာကိုကျွန်တော်neutral ကျိုးနဲ့ပဲကျွန်တော် join မယ်နော်ဒီနေရာကိုဒါ AC ကျိုး MIDI join မဲ့နေရာကျွန်တော်ဒါ AC ဓာတ်ဝင်မဲ့နေရာ command မှာနော် okay နော်ဒီဘက်ကကျတော့ကျွန်တော်ဒီနေရာမှာဒီ command မှာကျတော့ကျွန်တော်တို့ဒါအပြာကျွန်တော်တို့ဒီ12 volt ဘက်ထရီကနေလာမဲ့ကျိုးအပြာကိုကျွန်တော်ဒီမှာတက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ normally close မှာကျွန်တော်ဒီ MIDI 12 volt MIDI အပြာကျိုးကိုကျွန်တော်ဒီမှာလာတက်မယ်နော် okay နော်ပြီးလို့ရှိရင်12 volt MIDI အပြာကျိုးကျွန်တော်မှာတက်မယ်ပြီးလို့ရှိရင်12 volt MIDI ကအနေကျိုးကကြတော့ကျွန်တော်တို့ဘက်ထရီကိုဓာတ်ရိုက်သွားမယ်နော်ဒီ command ကကျွန်တော်တို့ဒီအပြာကျိုးကလည်းဘက်ထရီကိုဓာတ်ရိုက်သွားမယ် okay နော်ဒီလိုမျိုးဒီဘက်ကကျတော့ဒီ normally open မှာကျွန်တော်ဒီမှာ normally open မှာကျွန်တော်ဒီမှာအပြာကျိုးတက်မယ် AC အပြာကျိုး MIDI ရဲ့အပြာကျိုးဒီမှာလာတက်မယ် normally open မှာဒီကောင်ကကျတော့ AC ကိုဓာတ်ရိုက်သွားတဲ့အပြာကျိုးမှာကျွန်တော်တက်မယ်ဒီမှာလာတက်မယ်နော် okay နော်ကျွန်တော်ဒီကောင်လေးကိုတက်ပုံတက်နေလေးကျွန်တော်ရှက်တက်ပြမယ်နော်ကျွန်တော်လောလောဆယ်မှာကျွန်တော်ဒီ adapter ကကျွန်တော်ပြတ်နေတဲ့အတွက်ဒါမိတ်ဆွေတို့အနေနဲ့သုံးမယ်ဆိုလို့ရှိရင်ဒီ coin နဲ့စမှာကျွန်တော်ဒီ adapter သုံးရမယ်နော်ဘာလို့လဲဆိုတော့ AC ရုပ်တရက်ပြတ်သွားပြီဆိုလို့ရှိရင်သူက DC ကိုရှိမ့်ဖို့အတွက် DC MIDI ကိုသူက auto ရှိမ့်ဖို့အတွက်အဲ့တော့ကျွန်တော်တို့ကဒီ coin နဲ့စမှာကျွန်တော်ဒီ AC adapter သုံးရမယ်နော် AC ကနေ DC ကို12 volt ထုတ်ပြီးတဲ့ adapter သုံးရမယ်နော် okay နော် battery တော့မသုံးနဲ့နော်ဒီနေရာမှာ battery တော့မသုံးနဲ့ပေါ့နော်ဘာလို့ battery တော့သုံးလို့ရှိရင်သူက auto သူကမရှိမ့်တော့ဘူးပေါ့နော်အဲ့လိုမျိုးဆိုတော့ auto ရှိမ့်မှုအတွက်ကကြတော့ကျွန်တော်တို့ကဘာလို့ဆိုတော့မီးပြတ်သွားပြီဆိုဒီကောင်ကဒါမီးနဲ့သုံးမဲ့အတွက်မီးပြတ်သွားပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်မီးမရှိတော့ဘူး okay မီးမရှိတော့တဲ့အတွက်သူကဟိုဘက်ကိုသူက auto ရှိမ့်သွားမယ်သူက battery ကိုပေါ့နော် okay နော်အဲ့တော့ကျွန်တော်ဒီ adapter လေးကကျွန်တော်ပြတ်နေတဲ့အတွက်ကျွန်တော်စမ်းပြမှာကျွန်တော်ကြည့်ရကျွန်တော်ဒီက battery လေးနဲ့ပဲကျွန်တော်စမ်းပြမယ်ဒါပေမဲ့ကျွန်တော် auto cut တို့ chain နဲ့ပုံစံလေးကျွန်တော်ချက်ပြရမယ်နော်ဘယ်လိုတက်မလဲဆိုတော့နော်တက်ပုံတက်နေလေးနော် okay ကျွန်တော်ဒီမှာ MIDI ဒါ AC ပေါ့နော်ဒီကောင် AC MIDI ကျွန်တော်တခုဒီမှာလာတက်မယ်ကျွန်တော် AC MIDI ကိုဒီမှာnormally open မှာကျွန်တော်တက်မယ်နော် AC MIDI ကိုကျွန်တော် normally open မှာတက်မယ်နော်တေချာလေးကြည့်လိုက်နော်အပြာကျိုးကျွန်တော် neutral ကျိုးကျွန်တော်မှာတက်မယ်နော် normally open မှာကျွန်တော်မိတ်ဆွေတို့အနေနဲ့ကျွန်တော်ခဲဆော်လေးရတာပေါ့နော်ကျွန်တော်တော့ဒါအလွယ်ပင်လေးနဲ့ဆိုတော့ပိုပြီးလွယ်အောင်လို့ဆိုပြီးတော့ကျွန်တော်ပင်လေးနဲ့ထိုးလိုက်တယ်ပေါ့နော်ညံတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင် okay ဒီမှာ MIDI ဒီကအနေကျိုးอ่ะကျွန်တော်ဒီ light ကျိုးอ่ะကျွန်တော် AC plug မှာ direct AC plug မှာကျွန်တော် MIDI direct တော့ဆွဲမယ်เนาะဒီကောင်က okay เนาะခဏလေးเนาะ okay okay ဒါ AC plug ပေါ့เนาะဒီကောင် AC plug ကျွန်တော် AC မှာ direct ထိုးမဲ့ plug 220မှာ direct ထိုးမဲ့ plug အဲ့ plug ကအပြာကျိုး neutral ကျိုးကိုကျွန်တော်ကဒီမှာ command မှာကျွန်တော်တို့လာပြီးတက်မယ်เนาะ command မှာเนาะ okay command မှာတက်လိုက် okay ကျွန်တော်ဒီထိချင်းမယ်เนาะဒီထိတော့ချင်းလိုက်မယ်လို့သဘောပေါက်မယ်လို့ထင်ပါတယ်เนาะဒီမှာနှစ်ကျိုးเนาะကျွန်တော်ဒီမှာအပြာကျိုး AC က direct လာတဲ့ကျိုးကကျွန်တော်တို့ command မှာတက်မယ်ဒီဘက်က normally open မှာကျွန်တော် media အပြာကျိုးကျွန်တော် neutral ကျိုးကျွန်တော်ဒီမှာတက်မယ် okay ပြီးသွားရင်ကျွန်တော်တို့ကဒီပင်နှစ်ပင်ကိုကျွန်တော်ပူးလိုက်မယ်ဒီမှာအနီကျိုးlight ကျိုးနှစ်ကျိုးကိုကျွန်တော်တို့တစ်ချက်ပူးလိုက်မယ်เนาะ light ကျိုးနှစ်ကျိုးကိုကျွန်တော်တစ်ချက်ပူးလိုက်okay ဒါဆိုဒါတစ်ဆင့်ပြီးသွားပြီပေါ့เนาะဒါ AC ဘက်ကနေပြီးတော့ဒါ AC ဘက်ကကျွန်တော် join လုပ်ပြီးသွားပြီเนาะဒီကောင်က okay ဒီကောင်ကသူက AC မှာ plug မှာ direct ထိုးမှာเนาะ
okay ပြီးလို့ရှိရင်ကျွန်တော်ဒီ pin နှစ်ခုမှာကျွန်တော်တို့ဒါ adapter AC ကျိုးပြီးလို့ရှိရင်ကျွန်တော်ဆွဲမယ်เนาะလောလောဆယ်ကျွန်တော်ဒီဘက်က DC 12 volt မီတီကျွန်တော်တက်မယ်เนาะကျွန်တော်တို့ဒါလေးနဲ့ပဲကျွန်တော်စမ်းပြမယ်เนาะကျွန်တော် DC 12 volt okay ဒီကောင်ကိုဒီအပြာကျိုးကိုကျွန်တော်တို့ DC LED ပေါ့เนาะ LED ဒီကောင် LED 12 volt ပေါ့เนาะ LED 12 volt မီတီလေးကိုဒီအပြာကျိုးကိုကျွန်တော်တို့ကဘာမှတက်မလဲဆိုတော့ဒီဘက်က normally close မှာကျွန်မလာတက်မယ်เนาะ normally close မှာကျွန်တော်ဒီမှာတက်လိုက်တယ်เนาะပြီးလို့ရှိရင်ဒီမှာတစ်ချောင်းလွတ်ထားတယ်เนาะဒီတစ်ချောင်းကကျွန်တော်တို့ battery မှာကျွန်တော်လာတက်မယ်เนาะ okay ဒီတစ်ချောင်းကိုခဏလေးเนาะဒီတစ်ချောင်းကokay ဒီကောင်ကကျွန်တော်ဆိုတော့ adapter ကျွန်တော်အနီနဲ့ကျိုးပေါ့เนาะ adapter AC 12 volt ထုတ် AC ကနေ DC ကို12 volt ထုတ်ပြီးတယ် adapter အနီနဲ့ကျိုးဒီကောင်ကိုsorry เนาะဒီကောင်ကကျွန်တော်တို့ battery ကျိုးပေါ့เนาะ battery 12 volt ပေါ့เนาะဒီမှာကျွန်တော်ဒီမှာ battery 12 volt ပေါ့เนาะ okay ကျွန်တော်ဒီကောင်ဒီပေါ်တင်ပြလိုက်ပါเนาะကျွန်တော်တို့ battery 12 volt ကိုဒီကောင်မှာဒီမီမှာဒီကောင်ကျွန်တော်တက်လိုက်မယ်ဒီကောင်ကိုဒါအနီကျိုးပေါ့နော် LED အနီကျိုးမှာကျွန်တော်တက်လိုက်မယ်ဒီကျန်တဲ့ဒီကျိုးကကျွန်တော်တို့ဒီ common မှာလာတက်မယ်နော် common မှာကျွန်တော်တက်လိုက်ရင်သူ auto မီလင်းသွားမယ်နော်ဒီမှာနော် okay ဒါဆိုဒီကောင်ဒီမီလင်းနေနော်ကျွန်တော်တို့ကပြီးလို့ရှိရင်ကျွန်တော် adapter ကျွန်တော်ဒီ adapter ကျိုးပေါ့နော်ကျွန်တော်ဒီ adapter ကျိုးဒီ adapter ကျိုးကို okay ဒီ adapter ကျိုးပေါ့နော်ပြောမှဆိုလို့ရှိရင်နော်ကျွန်တော်ဒီ adapter ကျတော့လောလောဆယ်ကျွန်တော်သုံးလို့မရတဲ့အတွက် adapter နေရာမှာဒီကောင်လေးနဲ့ကျွန်တော်ပြပေးမယ်နော်12 volt နဲ့ကျွန်တော် battery နဲ့ကျွန်တော်ပြပေးမယ်ဒါပေမဲ့ဒီကောင်ကိုဒီနေရာမှာဒီrelay နေရာမှာကျွန်တော်တို့ကဒီနေရာမှာဒီ pin နေရာမှာကျွန်တော်တို့က adapter AC ကနေ DC ထုတ်ပြီးတဲ့ adapter 12 volt ဥစ္စာကိုကျွန်တော်သုံးရမယ်နော် okay ပြီးလို့ချင်းကျွန်တော်ဒီ pin လေးကိုကျွန်တော်မှာရှိတ်မယ်ဒီမှာထိုးမယ် coil မှာလာပြီးတော့မှကျွန်တော်တက်မယ်နော် okay မတွေ့ရလားမသိနော် coil မှာတက်မယ် okay ကျွန်တော်ဒီကောင်လေးဖယ်လိုက်မယ်နော်အောက်ဆိုင်နည်းမြင်ရှင်းအောင်လို့ပေါ့နော် okay ပြီးရင်ကျွန်တော်ဒီကောင်ဒီမှာချိတ်လိုက်မယ်နော်ဒီကောင်ဒီလိုချိတ်လိုက်ရင်သူ auto ဒီဘက်ကဒါကျွန်တော်ဘာလို့လဲဆိုတော့ကျွန်တော် DC ရဥစ္စာကိုကျွန်တော်ဒီမှာတွဲဖို့ဒီမှာလာချိတ်လိုက်တာနော်တွဲဖို့လာချိတ်လိုက်တဲ့အတွက်ဒီကောင် battery မှာသူကမီးမရှိတော့နော်ကျွန်တော် normally close မှာသူကမီးမရှိတော့ဘဲနဲ့ normally open မှာသူကမီးသွားရှိရနော်ကျွန်တော်အခုဒီကောင်လေးဖြုတ်လိုက်မယ်ကျွန်တော်ဒီနေရာလေးကြည့်လိုက်ပါနော်ဒီနေရာလေးကြည့်လိုက်ဒီ pin လေးကနေပြီးတော့ဒီဘက်ကိုသူ auto ရှင်းသွားလိမ့်မယ်နော် okay နော်ကျွန်တော် auto မရှင်းခင်မှာကျွန်တော်ဒီကောင်ကိုကျွန်တော်တို့ဒီကောင် AC မှာကျွန်တော်ဒီ DC ကျိုးလေးကျွန်တော်မတက်ခင်မှာကျွန်တော် AC ဥစ္စာကိုကျွန်တော် plug ကိုကျွန်တော်တစ်ချက်ထိုးလိုက်မယ်နော် okay okay ကျွန်တော်ဒီမှာကျွန်တော် DC ကျိုးဟုတ် AC plug ကျွန်တော်တစ်ချက်ထိုးလိုက်မယ်220 AC ကျွန်တော် direct ထိုးလိုက်ပြီနော် okay ထိုးလိုက်ပြီပြီးရင်ကျွန်တော် close ဖွင့်လိုက်မယ်နော် okay ကျွန်တော် close ဖွင့်လိုက်ပြီပြီးလို့ရှိရင်ကျွန်တော်တို့ဒီ adapter ကျိုးက adapter AC ကနေ DC ကိုထုတ်ပြီးရ12 volt ကျိုးကိုကျွန်တော်ဒီမှာလာတက်မယ်ဒီကျိုးကိုကျွန်တော်ချိတ်လိုက်တာနဲ့သူက auto ပြောင်းသွားမယ်เนาะဒါလောလောဆယ်မှာတော့ battery ပေါ့เนาะ okay ဒါ AC okay เนาะကျွန်တော်ဒီမှာ AC ကိုကျွန်တော်ဒီလိုမျိုးချိတ်လိုက်တာနဲ့ကျွန်တော် AC မီးလာမယ်ပေါ့เนาะကျွန်တော် AC ကရုတ်တရက်ကျွန်တော်တို့အိမ်ကမီးရုတ်တရက် AC လက်စစ်မီးပြတ်သွားမယ်ဆိုလို့ရှိရင် okay ကျွန်တော်ပြတ်သွားဖို့အတွက်ကိုကျွန်တော်ဒီကောင်ဖြုတ်လိုက်မယ်ပေါ့နော်ဒီကောင်ဖြုတ်လိုက်မယ်ရုပ်တရက်ပြတ်သွားပြီပေါ့နော်ရုပ်တရက်ပြတ်သွားပြီသူကမီးမရှိတော့အတွက်သူ့အောင်မှာဘက်ထရီမှာကျွန်တော်တို့ဒီမှာ DC တွဲဖို့မှာဒါလိုက်မီးလာမယ်သူက okay နော်ကျွန်တော်ဒီကောင်လေးကဒီဘက်ထရီကတိတ်အားမရှိတဲ့အတွက်မီးဒီယာဒီလောက်ပဲလင်းမှာပေါ့နော်
ကျွန်တော်ဒီလိုမျိုးမီဒီနဲ့ကျွန်တော်သုံးလို့ရပါတော့တွဲဖို့မီဒီနဲ့သုံးလို့ရတယ်စစ်ဖို့နဲ့လည်းရတယ်ကိုကမီဒီဘယ်နှလုံးသုံးခြင်းလဲဘက်ထရီမှာတွဲဖို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ3ဖို့တွေနဲ့လည်းကျွန်တော်သုံးလို့ရတယ်ကျွန်တော်စစ်ဖို့တွေနဲ့လည်းကျွန်တော်သုံးလို့ရတယ်စစ်ဖို့နဲ့ဆိုလို့ရှိရင်နှလုံးလောက်သုံးလို့ရပါတော့တွဲဖို့နဲ့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့ကျွန်တော်တို့ဒီလိုမျိုးရှိန်စပြီးတော့မှကျွန်တော်သုံးအောင်ပေါ့နော်မီဒီဒီမှာသုံးလို့ဆိုလို့ရှိရင်เนาะโอเคဒါကကျွန်တော်တွဲဖို့ LED မီဒီလေးပေါ့နော်တွဲဖို့ LED မီဒီလေးနဲ့ကျွန်တော်စမ်းပြတာပေါ့နော်โอเคကျွန်တော်တို့အော်တိုမီပြန်လာပြီကျွန်တော်တို့အိမ်ကမီကအော်တိုပြန်လာပြီဆိုလို့ရှိရင်သူကအော်တိုရှိန်သွားလိမ့်မယ်เนาะသူကโอเคသူကဘက်ထရီကမီကအော်တိုသူကမရှိတော့ဘူးပေါ့နော်သူကကတ်တော့ဖြတ်လိုက်ကတ်တော့ဘက်ဒီပဲရှိန်သွားတယ်ပေါ့နော်ကျွန်တော်တို့ကဒီ relay လေးတစ်ခုရှိအောင်နဲ့ပေါ့နော်ကျွန်တော်တို့က inverter ပုံစံမျိုးကျွန်တော်တို့က auto mi AC ကနေ DC ကို auto mi ရှိန်မိတယ်ပေါ့နော် auto mixer ပေါ့နော် auto ရှိန်မိတဲ့အလုပ်လေးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ညီကိုတွေနားလည်တော့ပေါက်မလားမသိဘူးเนาะဒီလောက်ဆိုလို့ရှိရင်เนาะဘာလို့လဲဆိုတော့ကျွန်တော်အခုပြပေးရကျွန်တော်ဖြည်းဖြည်းချင်းကျွန်တော်ပြပေးရเนาะ joining လေးလည်းနားလည်တော့ပေါက်မလို့ထင်ပါเนาะဒါ AC ကနေကျွန်တော်မှာ AC ကျွန်တော်ချက်ဖြုတ်လိုက်မယ်เนาะဒါဆိုလို့ရှိရင်ဒါ DC ဘက်ထရီက auto မီလင်းမယ်ကျွန်တော်တို့အိမ်ကမီးကလျှက်စစ်ကပြန်လာမယ်ဆိုလို့ရှိရင် okay တော့ auto cut out ကျွန်တော်ဒီဘက်ထရီကတော့ဒီလို auto ရှိတ်ထားရဆိုလို့ရှိရင်ဘက်ထရီအားမကုန်เนาะကျွန်တော်တို့ကဘာလို့လဲဆိုတော့ကျွန်တော်ကဘက်ထရီကိုသူကဘက်ထရီအားကိုကျွန်တော်သုံးလာတာမဟုတ်ဘူးကျွန်တော်မရှိတ်ထားဘူးဒီကောင် auto ဒီထဲဝင်နေတာမဟုတ်ဘူးသူကကျွန်တော်ဒီကကျွန်တော် AC မီးပြတ်သွားမှာကျွန်တော်ကဒီဘက်ထရီကိုသုံးတာကျွန်တော်ကဒီဘက်ထရီကိုကျွန်တော်ရှိတ်ပေးလိုက်တာသူကအဲ့လိုပုံစံမျိုးသူကဒီ relay ကတော့ဒီ shipping relay အလုပ်ပုံလေးရเนาะအဲ့တော့ကျွန်တော်ဒီမှာမီးဖြတ်လိုက်တာ ਨੇ သူကဘက်ထရီမှာသူကတွက်ရှိတ်လိုက်တယ်တွက်ရှိတ်လိုက်တော့မှအဲ့တော့မှကျွန်တော်တို့ကဒီဘက်ထရီကိုစသုံးတာအပုံစံမျိုးเนาะဒါကျွန်တော်တို့ပြောမှဆိုရင်ကျွန်တော်တို့အိမ်တွေမှာသုံးတဲ့ inverter အကြီးစားတွေရဲ့အကြီးစားတွေပုံစံတိုင်းပဲသူက inverter ပုံစံတိုင်းပဲသူက inverter ထဲမှာလည်းတစ်ခေါက်နေရှိရပါเนาะသူက AC ကနေပြီးတော့မှ DC ကိုရှိတ်မိလိုက်တဲ့ဥစ္စာပေါ့เนาะโอเคเนาะဒီလောက်ဆိုရင်ကျွန်တော်ချင်းကြီးကိုနားလဲတော့ပေါက်မလို့ထင်ပါတယ်เนาะဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးပဲဘိုင်ဘိုင်ပါ